မနှင်းဖြူလေးဟိုးရှိရှိတုန်းကရဲတိုက်ကြီးတစ်ခုမှာမင်းသမီးလေးတစ်ပါးရှိခဲ့တယ်မင်းသမီးလေးကရမ်းကိုမှလှပပါတယ်အဲ့ဒီမင်းသမီးလေးရဲ့နာမည်ကတော့မနှင်းဖြူလို့ခေါ်တယ်တဲ့အဲ့ဒီလိုနဲ့ပဲမနှင်းဖြူလေးကအရွယ်ရောက်လာခဲ့ပါတော့တယ်မနှင်းဖြူလေးကစိတ်ထားဖြူစင်ပြီးရိုးသားတယ်ရှင့်လေးတွေနှက်ကလေးတွေရတော့မှမနှင်းဖြူလေးကိုချစ်ကြတယ်တဲ့တနေ့မှာတော့မိဖုရားကြီးကကွယ်လွန်သွားခဲ့လေတယ်မိဖုရားကြီးဆုံးမပြီးရဲ့နောက်မှာဘုရင်ကြီးကမိဖုရားတစ်ကိုလက်ထက်ယူလိုက်တာပေါ့ဒါပေမဲ့လည်းမိဖုရားတစ်ကဆုံးမကြီးတယောက်ဖြစ်နေခဲ့တယ်တဲ့မိဖုရားတစ်စီမှာမော်ဝေမှန်ကြီးတစ်ချက်လည်းရှိတယ်ကျေးမုံကြီးဘသူကအလားဆုံးလဲမင်းသမီးလေးမနှင်းဖြူကအလားဆုံးပါပဲမိဖုရားတစ်ကမင်းသမီးလေးကိုမနာလို့ဖြစ်တော့တာပေါ့မိဖုရားကြီးကမုတ်ဆိုးတဲ့ကိုခေါ်ပြီးဒီလိုပြောခဲ့တယ်မင်းသမီးလေးကိုတော်ရဲခေါ်သွားပြီးတပ်ပစ်လိုက်စမ်းဒါပေမဲ့လည်းမုတ်ဆိုးကြီးကမင်းသမီးလေးကိုမတက်ဖြစ်ခဲ့ဘူးပေါ့ကွယ်မနှင်းဖြူလေးကတောနဲ့ကြီးထဲမှာအိမ်လေးတစ်လုံးကိုရှာတွေ့ခဲ့တယ်မနှင်းဖြူလေးကအရန်ကိုမှပင်ပန်းနေခဲ့တာပေါ့အဲ့ဒါကြောင့်မို့အိမ်ထဲကိုဝင်သွားလိုက်တော့တယ်အဲ့ဒီနောက်မှာတော့မနှင်းဖြူလေးကအိပ်ပျော်သွားခဲ့တော့တာပေါ့မကြခင်မှာပဲအဲ့ဒီအိမ်ရဲ့အိမ်ရှင်တွေဟာပြန်ရောက်လာခဲ့ပါတယ်အိမ်ပိုင်ရှင်တွေကတော့လူပူလေး9ယောက်ပဲဖြစ်ပါတယ်မင်းသမီးလေးကဖြစ်ပျက်ခဲ့သမျှတွေကိုလူပူလေးတွေစီပြပြခဲ့ပါတယ်လူပူလေးတွေကဒီလိုမျိုးပြောခဲ့တယ်မင်းသမီးလေးငါတို့နဲ့အတူတူနေရအောင်မိဖုရားကနောက်တစ်ချိန်ထပ်မိခဲ့တယ်ကျေးမုံကြီးလောကကြီးမှာဘသူကအလားဆုံးလဲမနှင်းဖြူလေးကအလားဆုံးဖြစ်ပါတယ်မိဖုရားကဒေါသထွက်သွားခဲ့တယ်မိဖုရားကအစိတ်ပန်းသီးတစ်လုံးကိုပြုတ်လုခဲ့တာပေါ့မိဖုရားဟာပန်းသီးတေဟန်ဆောင်ပြီးတော့ဝစ်ဆင်ခဲ့တယ်အဲ့ဒီနောက်မှာတော့မနှင်းဖြူလေးစီသွားခဲ့တော့တာပေါ့မိဖုရားကအခုလိုပြောခဲ့တာပေါ့ဒီရတာရှိတဲ့ပန်းဒီကိုစားကြည့်ပါဦးမနှင်းဖြူလေးဟာပန်းသီးကိုစားပြီးတော့မိလဲကျသွားခဲ့တယ်လူပုလေးတွေကတော့မနှင်းဖြူအတွက်ငိုကြွေးနေခဲ့တာပေါ့မင်းသမီးလေးထားပါရောမင်းသမီးလေးအဲ့ဒီအချိန်မှာခန့်ရတဲ့မင်းသားလေးဟာရောက်လာခဲ့ပါတော့တယ်မင်းသားလေးကမနှင်းဖြူကိုအိယာကနေထူလိုက်တဲ့အချိန်မှာပဲမနှင်းဖြူလေးရဲ့ပါးစပ်ကနေပန်းသီးစိတ်လေးကထွက်ကျလာခဲ့တော့တာပေါ့လူပုလေးတွေကလည်းအော်ဟစ်မြူးထူးနေကြပါတယ်အပြင်သွားပြီမင်းသမီးလေးအသက်ရှင်တော့ပြီအောင်မြင်သွားပြီကိုကိုလက်ထပ်နိုင်မလားဟုတ်ကဲ့ပါမင်းသားလေးမနှင်းဖြူလေးနဲ့မင်းသားလေးတို့ဟာလက်ထပ်ပြီးရဲ့နောက်ချိန်တွေကြာကြီးပျော်ပျော်ရွှင်ရွှင်နဲ့နေထိုင်သွားကြပါတော့တယ်ကွယ်